ပါရဒီစားနဲ့ကလောရောက်နေတာဟုတ်တယ်ကြိုက်လားတိုက်ဒီလိုမျိုးလှုပ်လို့ရပြန်လို့ကျွန်တော်ကဗီဒီယို editing ပြန်လို့ကျွန်တော်အားလည်းကကမ္ဘာဖတ်ဝယ်ရှင်နေစိတ်ကိုပါပါမင်းကဂိမ်းဆောင်နေတကယ်လှုပ်ရှုပ်တဲ့ပါရဟိုကနားကမ္ဘာအေးတိုက်ဟာအေးဟောဟိုကောင်မင်းအေးအတော့မယ်ဟာဖဲအောင်မင်းဒီမှာဒီမှာလုပ်နေတာအဲဒီမှာလုပ်နေကြပေါ့ဩအဲငါခုကင်မရာဝယ်မှုကွာဒီကောင်ခဏခေါ်လာဩကင်မရာကောင်းလိုက်တာအဲကင်မရာဘာလုပ်လဲကင်မရာအကွာခုငါဗီဒီယို editing ပြန်လုပ်ဖို့ကွာဩငါစဉ်းစားနေတာကင်မရာတော်မဲ့ဝယ်လိုက်မယ်လို့ကစိတ်ကူးလာတာကောင်းနေတယ်ကင်မရာခုကေကမင်း2024ရောက်နေပြီတာကြီးဟာငါပြောရမင်းတွားလီယာကင်မရာကြီးယူသွားမှုလားမင်းရတယ်ကင်မရာယူရနေရရှိတယ်ယူလို့မရနေရရှိတယ်ငါပြောဒီလိုလို့ငါမြင်ပြမယ်မင်းကအခုအကြံဉာဏ်ပေးလိုက်မယ်မင်းက25 26ပတ်စားလောက်တော့မယ်တဲ့အခုလက်ရှိကွာမင်းကင်မရာလဲလှရမယ်ပြီးတော့မင်းလုပ်ချင်တဲ့ဗီဒီယို editing ဖိုင်လည်းကောင်းကောင်းလုပ်လို့ရတယ်ကွာဒီကင်မရာနီးနီးကိုကဖိုတိုကဖိုတိုမင်းအခုသုံးမဲ့ဟာတွေအကုန်လုံးမင်းကင်မရာနီးနီးလောက်မင်း edit လုပ်လို့ကောင်းတဲ့အခုဖုန်းထဲမှာဆိုရင် edit ထားတဲ့ဖုန်းရှိရဟုတ်လားအဲ့ဒါက Oppo ရဲ့ Reno 12အဲ့ကောင်ဆိုရင်တော့မင်းနဲ့ဆိုပတ်တည်ပဲမင်းသွားလိုက်ရကင်မရာကြီးတကားကားယူသွားယူစီရလည်းမလို့ဝယ်မယ်ဆိုတော့ကင်မရာကြီးလောက်ကိုနီးနီးကိုအလုပ်ဖြစ်တယ်။အားရောဟုတ်လို့လား။ဟာမင်းမင်းကလာဝင်ကြည့်လိုက်လား။ဟာပြ။အဲ့တေချာရောလားမင်းတေချာမလုပ်ကွာ။ဟောမင်းဝင်ကြည့်လိုက်ငါကြရမယ်လား။မင်းတေချာနော်။တေချာရလား။မင်းဂိမ်းမဆော့မင်းနဲ့တော့။ဒီပါ။ဒါဆိုရင်ငါပြောပြမယ်။မင်းဒီကောင်လက်ရှိဒီကောင်လေးဆိုရင်တော့မင်းသုံးမဲ့ဟာပုံစံမျိုးနဲ့ဖတ်ကြည့်ပဲ။အမှန်ခုံးလေးတက်ဖြစ်သွားမင်းဘယ်နေရာတော့သွားမင်းယူသွားလို့လေရရပါဟုတ်လို့ကင်မရာကြီးတစ်ခုယူသွားစရာမလိုဘူး။သိလား။ငါပြောတာ Reno ဒီဇိုင်းရောက်လိုက်ရနော်။မိုက်မယ်။မင်းဒီဇိုင်းတွေမိုက်တာမဟုတ်ဘူးမင်းဒီထက်ကပါတဲ့ function တွေမင်းဟို AI ပတ်နေပတ်သက်တဲ့ function တွေမင်းတိသွားရင်မင်းပိုတော့ကျွေသွားအောင်မယ်။တကယ်မင်းကိုခဏတော့ကြာ။အမေဓာတ်ပုံရိုက်ပြီလေ။ငါတို့ဓာတ်ပုံမင်းစောင်းတော့ပြောဓာတ်ပုံရိုက်ပြီဆိုရင်ကွာဥပမာဆိုတော့ငါတွေ့ရမှာကွာ။ငါတို့ဓာတ်ပုံလေးရိုက်ချင်တယ်ဆိုရင်ငါတို့ဒီမှာကွာအဲ effect လေးတွေကိုလိုလိုထက်ချင်ရမယ်။အဲ့ဒါအောင်မမင်း Okay မင်းရိုက်လိုက်ပြီကွာ။ဥပမာဆိုတော့မင်းကဒီပုံမဲရိုက်ဒီပုံမဲလိုချင်တာကွာ။မင်းဒီမှာနောက်ကလူတွေမင်းရှုပ်နေကွာဒီမှာနှစ်ယောက်ပါနေ။မင်းအဲ့လိုစနလို edit ပြလို့ရတယ်အရင်တော့ကငါတို့ crowd တွေတမျိုးကြီးကွာမင်းဗမာလူကြီးသိရမလားငါတို့ edit တွေလုပ်ချင်တယ်ဆိုဒီလိုမျိုးကြီးမပါချင်ဘူးဆိုရင်ဒီလိုမျိုးကြီးဗမာလူကြီးဖြတ်ကြတာကွာဒီလားဒါပေမဲ့ဒီကောင်းမှာကြတော့အခုကောင်းတာ AI နဲ့ပတ်သက်တဲ့ AI eraser 2.0 ပါတယ်မင်းအဲ့ဒါဘယ်လိုကောင်းလာလဲဆိုဒီ AI eraser 2.0နှိပ်လိုက်ပြီဆိုတာနဲ့မင်းအနေနဲ့နောက်က background ကလူတွေကို one click နဲ့တစ်ချက်နဲ့အကုန်ဖြတ်လို့ရတယ် AI ကဖြတ်ပြီဒါဆိုရင်ကွာဥပမာဆို remove people ဆိုတာမင်းအကောင်လေးနှိပ်လိုက်မင်းကို second ဖြတ်ပြီမင်းနောက်က background ကလူတွေအကုန်လုံးကို one click ထင်းနဲ့ Oppo ကအကုန်လုံးကိုဖျက်ပေးတယ်ဆိုတော့လက်ရှိမင်းအခုသူတရားတွေကိုလိုချင်တယ်ကွာကျွန်တော်လူအကုန်လုံးကိုမင်း one click နဲ့တစ်ချက်တည်းဖျောက်ပေးတာအေးမင်းကြည့်လားငါပြောတာကမင်းဒီလိုမျိုးဖုန်းကလက်ရှိမှာ trend နေပြီငါပြောတာမင်းကင်မရာကြီးဝယ်စရာမလိုဘူးငါ့မှာလေးတက်တာပို့ပြီးချစ်ဖို့ကောင်းနေတယ်မင်းဒီပုံကိုငါတို့ကနောက်က background စောနာလို့ပေါ့ပြင်ပြီးမဖျောက်ချင်ပဲနေမင်းပုံတစ်ပုံပဲလိုချင်တယ်ဒီကောင်လေးကိုဖိထားလိုက်အင်းမင်းတစ်ပုံပဲယူလို့ရသေးတယ်အေးဟုတ်တယ်ဟုတ်ပြီမင်းအဲ့လိုပြန်ပြီးထုတ်လို့ရရပြီမင်းဒီပုံလေးကိုတခြားတရားကိုပြန်ပြီး sharing လုပ်ပေးချင်တယ်ဆို add sticker တက်ရှိတယ်ဒီမှာ add sticker ကိုမင်းလေးလိုက်အဲ့ကောင်အဲ့ပုံလေးကမင်း sticker တွေရောက်သွားပြီမင်းတခြားသူပြန်ပြီးပို့လို့ရသေးတယ်မပြမယ်ကွာမင်းဆိုပါတော့ကွာမင်းဓာတ်ပုံတစ်ပုံကို photo ထဲဝင်လိုက်ပြီဆိုမင်းကဒီပုံကိုကဥပမာဆိုပါဆိုဒီနေရာမှာမင်းကပုံထည့်ချင်တယ်ဆိုပါတော့အမှ add ကိုနေဒီဘက်ပေးနာပါ sticker ဆိုတာရှိတယ် sticker ကိုထည့်နေလိုက်အမှတမင်းပုံเออหาคลอมไม่อยากกว่าだいแม้คลอโหยောက်แต่ไบค์ลุ้นชินเลยก็คอดีมามีคลอแท้ป่ะเออหุ่นเนี่ยอาจารย์เนี่ยกวัตติเลยเนาะหุ่นๆๆแล้วกว่าว่าอย่างงาลีซ่าลีแท้ชินเลยว่ะลีซ่าลีก็น้ามาขอราชินเลยโอเคเดี๋ยวลีซ่าลีเนี่ยงาเนี่ยน้ามาต้วยไล่ไปว่ะเดี๋ยวอ้าวลีซ่าเนี่ยคลอยောက်นี่ล่ะหุ่นๆจ่ายล่ะไตทีนี้มันลุกลุกอย่างเออไอ้เนี่ยปะทะได้หายมาอายต้องไม่อยากดีอ่ะดาเมจอยู่แล้วเออผมพ่อมาซื้อไม่ได้พ่อพี่เราไม่ติงให้อ่ะมา2ยะนี่ยะพี่เมิงอ่ะบลาไม่จ๋าหรอกย่อเตียนอยู่อ่ะมาตั๊วเมิงอ่ะฟ้องเสร็จไปมั้ยเอเว่งอ่ะเซียนไปได้มั้ยเนาะโอเคดิเสร็จดอดิเสร็จมาเลยอ๋อเฮียอ๋องาลาอยู่มาเนาะไปได้งา2ยะนี่ฟ้องเสร็จมั้ยเนาะโอเคบ๊ายบายบ๊ายบาย Thank you โอเค